2020ပြည်နှစ်တရုတ်ရိုးရာနှစ်တကူပွဲတော်ကိုရန်ကုန်မြို့လားတာမြို့နယ်ရှိတရုတ်တန်းတလျှောက်မှာဒီနေ့ဇန်နဝါရီလ25ရက်နေ့ကပွဲတော်ဖွင့်ပွဲအခမ်းအနားနဲ့အတူစီကားတိုက်မြိုက်စွာစတင်ဖွင့်လှစ်ကျင်းပခဲ့ရာဒေသခံပြည်သူများအပါအဝင်ပြည်ပကခရီးသွားဧည့်သည်များပါပျော်ရွှင်စွာပါဝင်ဆင်နွှဲကြောင်းသိရပါသည်ပွဲတော်ဖွင့်ပွဲအခမ်းအနားမှာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းနဲ့မြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံကယာယီတာဝန်ခံတန်မှုကြီးဒေါ်နွဲ့ကလျာမစ်လီရှောင်ရန်တို့ကအဖွဲ့အမှားစကားအတိအကျပြောကြားခဲ့ကြပါတယ်။2020ပြည့်နှစ်တရုတ်ရိုးရာနှစ်တက်ကူပွဲတော်မှာနှစ်တက်ကူမင်္ဂလာမဟုတ်ဘူးကိုရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးဖြိုးမင်းသိန်းမြန်မာနိုင်ငံဆိုင်ရာတရုတ်ပြည်သူသမ္မတနိုင်ငံတန်ယုံကယာယီတာဝန်ခံတန်မှုကြီးဒေါ်နွဲ့ကလျာနှင့်ဖူကျန်တရုတ်အမျိုးသားအသင်းဥက္ကဋ္ဌဦးကျင်ပိန်တို့ကဆက်ခလုတ်နှင့်ဖွင့်လှစ်ပေးခဲ့ပြီးဖွင့်ပွဲအခမ်းအနားကိုတာဝန်ရှိသူများကဖဲချိုးဖြတ်ဖွင့်လှစ်ပေးခဲ့တယ်လို့သိရပါတယ်အခုနှစ်ရန်ကုန်မြို့မှာကျင်းပတဲ့တရုတ်ရိုးရာနှစ်တက်ကူပွဲတော်ကိုဇန်နဝါရီ25ရက်နေ့နဲ့26ရက်နေ့တို့မှာတရုတ်တန်းတလျှောက်ရိုးရာဖျော်ဖြေအစီအစဉ်များပျော်ပွဲရွှင်ပွဲများနဲ့ live show အစီအစဉ်တို့နဲ့စီကားတိုက်မြိုက်စွာကျင်းပတော့မှာဖြစ်ကြောင်းသိရပါတယ်ရှင်။